သွေးနဲ့အတူအတန်ကျဲကြီးဆင်းပါတယ်တဲ့ဆရာကြီးအဲ့ဒါကမှဆရာပဲနော်သူလေးရတတ်တရားလေလေးတော့လေးပဲလို့ ဟုတ်ကဲ့ အထက်ကိုဆန်လာအောက်ကိုစုံလာဘေးကိုကန်လာပေါ့နော် ဟုတ်ကဲ့ဆရာ သူကဒီဝင်းသွားတဲ့အခါမှာဒီနဲ့ဝင်းနဲ့မကွဲတဲ့ပြီသူကပြအောင်ရင်းနေတာအတန်လက်သူရဲ့လေတော့လေပဲတော့အောက်ကိုစုံလာနော် ဟုတ်ကဲ့ဆရာကြီးတို့ဝတ်သားနဲ့ငါအမြဲစားပါတယ်တဲ့ဆရာကြီး အဲ့လည်းပြောချင်တာလေငါတော့စားပါနော်ငါတင်တယ်ဝတ်သားကြတော့အစီလျှော့စားတယ်အစီခောက်ရှောင်းနေတယ်နော် ဟုတ်ကဲ့ဆရာ စားရပါတယ် ဟုတ်ကဲ့အပူဝေးကတော့ပုံမှန်ရှိပါတယ်တဲ့အပူဆက်မစားဖြစ်တော့ပါဘူးအလေးထမ်းတဲ့အလုပ်က12နှစ်လောက်လုပ်တာကစပြီးတော့ဖြစ်တာပါတဲ့ဆရာကြီး ဒီတန်လို့ဖြစ်သွားနိုင်တယ်နော်တနာတော့တနာစရာပဲ ဟုတ်ကဲ့ဆရာကြီး အကောင်းဆုံးဒီလမ်းပေးမယ်နော်ဟုတ် ဟုတ် ပြီ ကဲ့ နောက်ကြောက်ပါ လက်ရှိထိုင်းနိုင်ငံရတဲ့ဆေးဆိုင်တွေမှာကုသမှုပါတယ်တဲ့မရပါဘူးတဲ့ဆရာကြီးကြောက်ကင်းသက်သာစေမယ်ဆေးနီးကောင်းတွေပြောပြပေးပါခင်ဗျာတဲ့ဆရာကြီး ဟုတ်ပြီတက်တာရှောင်းအောင်ပါတမီးနော် ဟုတ်ကဲ့ဆရာကြီးနောက်တစ်ခုကတော့ရန်ကုန်တိုင်းဒေသကြီးမော်ဘီမှာနေထိုင်တဲ့